ကောင်းသောရေးစစ်ပွဲပြီးဆုံးနိုင်တဲ့လူတရင်တွေထွက်ပေါ်ပြီးနောက်ပိုင်းကမ္ဘာရွှေဈေးကျဆင်းပြီးပြည်တွင်းရွှေဈေးဟာလည်းအခောက်ရွှေတစ်ချက်သားကိုစက်နှစ်သိန်းအောက်ကျဆင်းနေပါတယ်ပြည်ဖြိုးကျော်ကသတင်းပေးပို့ထားပါတယ်ရှင် လုံးဝလားဆင်းနေမှာပြည်တွင်းအခောက်ရွှေဈေးဟာတကြက်သားကို13,900,000ပေါက်ဈေးရှိနေပါတယ်။13,000အောက်မရောက်နိုင်ဘူးလို့ရွှေကုန်တွေကခန့်မှန်းထားခဲ့ကြပေမဲ့လက်ရှိမှာတော့ရွှေဈေးဟာ13,900,000ကျဆင်းသွားတာကြောင့်ရောင်းဝယ်ပြန်ကောင်းနေတယ်လို့ဆိုပါတယ်။15မဲရီရွှေထည်ဈေးဟာလည်းတကြက်သားကို13,900,000ကိုပြန်ရောက်လာတာကြောင့်ရွှေဝယ်ကျင်သူတွေအတွက်ရွှေဝယ်သင့်တဲ့အချိန်ရောက်ပြီလို့ရွှေဆိုင်ပန်ရ
ဲ့ဒီကမ္ဘာရွှေသေးတွေကြားလို့ကြားသွားတာလေဒီပြည်တွင်းအခြေအနေကတော့တိတ်ထူးခြားမရှိဘူးအမေရိကန်နဲ့တရုတ်နဲ့လည်းပြည်လျော်သွားတာလည်းပါပါလိမ့်မယ်သူတို့တွေအခြေအနေကောင်းတော့လည်းဈေးတွေပြန်ကျသွားတာပေါ့နော်1500ကျော်ကျော်ကနေအခုဆို1460လောက်ပဲရှိတော့တယ်ဒီဈေးတွေကတော့မဆိုးတော့ပါဘူးဝယ်သိမ်းတဲ့ဈေးတော့ရောက်ပြီလို့ထင်ပါတယ်ဘာလို့လဲဆိုတော့အရင်တော့12သိန်းအောင်မရောက်တော့ဘူးလို့ထင်တာကရောက်သွားပြီလေရောက်သွားပြီဆိုတော့ဝယ်သိမ်းတဲ့ဈေးလို့တော့ထင်တာပဲတရုတ်နဲ့အမေရိကန်အကုန်သတင်းစစ်ပွဲမှာအပြန်အလှန်သဘောတူညီချက်တွေရရှိပြီလို့ကြေညာပြီးနောက်ပိုင်းကမ္ဘာရွှေဈေးကဇက်တိုက်ကျဆင်းခဲ့ပါတယ်အရင်ကမ္ဘာရွှေဈေးကတန်အောင်ဆောက်ကိုအမေရိကန်ဒေါ်လာ1530အထိမြင့်တက်ခဲ့ပေမဲ့လက်ရှိမှာတော့1460အထိပြန်ကျလာပါတယ်ကမ္ဘာရွှေဈေးဟာဒေါ်လာ100ဝန်းကျင်ကျဆင်းခဲ့တာကြောင့်ပြည်တွင်းရွှေဈေးဟာလည်းကျလာတယ်လို့ရန်ကုန်တိုင်းရွှေသင်းရုံးကဆိုပါတယ်။နော်ဆက်ကတည်းကနေ400တော့ရောင်းဝယ်တော့ဝယ်ကြပါလေဈေးမင်းတော့လေရောင်းဝယ်70ဒေါ်လာတော့ဖြစ်ပါတယ်ဒီရပိုင်းဒီရတဲ့တော့အကြရည်ဖြစ်နေတဲ့ဝယ်မစုံရဈေးကိုစုံစမ်းပြီးစောင့်နေမှာဝယ်စင်းတယ်ပေါ့နော်အေးအေးစုံစမ်းပြီးမှာ2019ခုနှစ်အောက်တိုဘာလအတွင်းမှာရွှေဈေးတွေဇက်တိုက်မြင့်တက်ခဲ့ပြီးတော့အခောက်ရှိတစ်ချက်သားကို73သိန်းကျော်အထိရောက်ရှိခဲ့လို့ရွှေဈေးကွက်ပိတ်တဲ့အထိဖြစ်ခဲ့ရပါတယ်။ခုချိန်မှာတော့ရွှေဈေးဟာ12သိန်းအောက်ကျဆင်းသွားတာကြောင့်ရောင်းဝယ်တွေပြန်ကောင်းလာနေတယ်လို့ဆိုပါတယ်။ကျွန်တော်ပြည်ဖြူကျော်ပါခင်ဗျာ။